အမျိုးသမီးငယ်တွေမှာဆိုရင်အထူးသဖြင့်ဓမ္မတာယာဒီစပေါ်ပြီးဆိုကြရက်ကနေဒီကိုဝင်တောင်းဖွားနိုင်တဲ့အသက်အရွယ်ပေါ့နော် reproductive age လို့ခေါ်တယ်အဲ့အရွယ်တစ်လျှောက်လုံးမှာ folic acid ကိုနေ့စဉ်နဲ့အမျှမီဝဲဖို့လိုအပ်တယ်ဥပမာဆိုရင်အမျိုးသမီးငယ်တွေမှာဆိုရင်ဓမ္မတာဆုံးရှုံးမှုများတာမျိုးတချို့တွေမှာဆိုရင်ပိုဆိုးတာပေါ့နော်တစ်ယောက်နဲ့တစ်ယောက်တော့မတူဘူးသူကလာစဉ်နဲ့အမျှဒီတွေးရနေစီတဲ့ဒီဓမ္မတာဆုံးရှုံးမှုများစီတဲ့အတွက်ကြောင့်မူသူတို့အနေနဲ့နေ့စဉ်နဲ့အမျှအရာကိုဖြည့်ဆည်းဖို့လိုအပ်တယ်ပေါ့နော် PCOS လို့ခေါ်တဲ့တောင်းအိမ်မှာအရေးအိတ်ကလေးဖြစ်တဲ့ယောဂမျိုးပေါ့အဲ့လိုမျိုးမှာဆိုရင်ဓမ္မတာယာဒီလာတာများတာတို့တောင်းဖွားဆိုင်ရာယောဂတွေပေါ့နော်ဒီမီးရဲ့ဆိုင်ရာယောဂတွေမှာဆိုရင်လည်းရက်ရှည်လာနေတာမျိုးပေါ့ဓမ္မတာအဲ့လိုလူတွေမှာဆိုရင်ပို့ပြီးတော့အရေးကြီးတယ်ခံစားမှုအပြင်ဆိုရင်တော့မောပန်းနေတာမျိုးပေါ့အချိန်တိုင်းသူကနှုံးနေတာမျိုးပင်မနှွမ်းနေနေတာမျိုးပြီးတော့လက်သက်ကြီးလို့ခေါ်မှာပေါ့နှုံးပြီးတော့အားမရှိတယ်လို့မျိုးခံစားတတ်တယ်ပြီးတော့ဖြော့နေတာမျိုးပေါ့နော်ပြီးတော့စိတ်ဆက်လွယ်တယ်စိတ်တူလွယ်တယ်စိတ်ဆက်လွယ် irritate ဖြစ်လွယ်တာပေါ့နော်ပစပင်းနေလို့မျိုးမွေးနေရမျိုးမွေးချောင်းနေရမျိုးပေါ့နော်ပြီးတော့ရှာမှာပစက်မှာကြည့်မယ်ဆိုရင်ရှာရောင်တယ်လို့မျိုးပေါ့နော်အဲ့လိုမျိုးရှာထူးတယ်လို့ရှာရောင်တယ်မျိုးဖြစ်နေရမျိုးပစက်မှာဆိုလဲသူကအနာတွေပေါ့နော်အနာပေါက်တာမျိုးဖြစ်တတ်တယ်ပြီးတော့ဝင်းခဏခဏသွားတာမျိုးပေါ့ folic acid deficiency ဖြစ်တဲ့အခါမှာလို့ဝင်းခဏခဏ diarrhea ရတာမျိုးလေးတွေ့ရတတ်ပါတယ်ရှင်folic acid ကဥမာပြောရင်သက်6နှစ်ကနေ13နှစ်လောက်ဆိုရင်တော့300 microgram လောက်ဆိုလိုအပ်တယ်ဒါပေမဲ့အဲ့ teenage ကို13နောက်ပိုင်းပေါ့နော်ဒီ14နှစ်လောက်ကနေစပြီးတော့သက်80ကျော်တဲ့အထိကနေ့စဉ် 400 microgram လိုအပ်ပါတယ်ဒါပေမဲ့ကိုဝင်ဆောင်ချိန်မှာဆိုရင် twins နှစ်မျိုးဆိုရင်တော့600နဲ့1000ဝန်းကျင်လိုအပ်တယ်အဲ့မှာမဟိုကိုဝင်ဆောင်မှတခါanti epileptic လို့ခေါ်တဲ့အတက်ကျစေးတောက်နေရဆိုရင်တော့ high dose အနေနဲ့5 mg ဒီလိုအပ်ပါတယ်ရှင်ပြီးတော့ယောဂအလိုက်ပေါ့နော်ဥမာ alcoholic တို့ဒီ ua absorption ကွာသွားတဲ့လူတွေမှာဆိုရင်လည်းသူကယောဂအလိုက်လိုအပ်ချက်လေးတွေရောကွာခြားတတ်ပါတယ်ရှင်ဟုတ်ကဲ့လိုအပ်ရင်တောက်လို့ရပါတယ်ရှင်ဥမာအဖြစ် blood loss များတာမျိုးပေါ့နော်ဆုံးရှုံးမှုများတာမျိုး iron deficiency anemia တွေမျိုးဆိုရင်တော့လိုအပ်ရင်တွဲတောက်လို့ရပါတယ်ရှင်သူတို့နှစ်ခုကတော့ပုံတူတယ်လို့လူနဲ့တော့မတူဘူးပေါ့နော်ဟုတ်ဖောလစ်အက်ဆစ်ကဆိုရင်တော့သူကရေမှာပျော်ဝင်တဲ့ဒီ vital soluble B vitamin တွေမှာပါတဲ့အတွက်စီးသွားတဲ့အခါမှာသူကစီးတဲ့ကနေစွန့်ထုတ်သွားတယ်စွန့်ထုတ်သွားတဲ့အတွက်ယူရင်းထဲမှာ excrete လုပ်သွားတဲ့အတွက်နေ့စဉ်နေ့အများသူကလိုအပ်တယ် iron ကြတော့သူက storage ကိုခန္ဓာထဲမှာသူက storage လုပ်ထားတဲ့ဟာမျိုးပေါ့နော်အဲ့တော့လိုအပ်ရင်တော့ကျမတို့တွဲတိုက်ဖို့လိုရင်လည်းတွဲတိုက်ပါတယ်ရှင်ကံွယ်ရင်းအနေနဲ့ဆိုရင်ယောဂအချို့ပေါ့နော်ဥပမာပြောမယ်ဆိုရင် cardiovascular disease လို့ခေါ်တဲ့နှလုံးသွေးကြောပိုင်းဆိုင်ရာယောဂအချို့ပြီးတော့ dementia လို့ခေါ်တဲ့သတိမိတတ်တဲ့ယောဂပေါ့နော်အဲ့ဒီယောဂမှာအရေးမှာဆိုရင် homocysteine တက်များလာရင်သူကအဲ့ဒီယောဂတွေဖြစ်ဖို့လားလာများတယ်အဲ့ folic acid ကသူကအဲ့ဒီ homocysteine တက်ကို short ချပေးနိုင်တယ်အဲ့ဒီအတွက်ကြောင့်မို့တစ်ဖက်တစ်လမ်းကနေအဲ့ဒီယောဂတွေဖြစ်ဖို့ကာကွယ်နိုင်တဲ့အထက်မှာလည်းသူကအထောက်အကူပြု